ဲမပြောနိုင်တယ်ဘာလဲအမမွေဥရာစာစားရခြင်းတွေထိရှိဘူးတယ်ပြောပြတာပြောပြတာစားတာစားပြစ်တယ်ဒါပေမဲ့ဟိုကုလူချင်းနဲ့ပုံစံနဲ့ကုလူချင်းနဲ့တတူနေပဲကိုနေတော့မယ်ပေါ့ဆိုလုံးဝစော့တမသူလှုပ်ချင်ဘာမဆိုဘူးကင်မောဆုံးသွားပြီ။အေးကင်မောမန်နေဂျာရဲ့ဘာကြီးကတစ်ချက်စားကြ။အေးမပြောနိုင်ဘူးဘာလဲအမ။ပြောတော့ပါ။အဲ तू အဲ့လေ तू ရဲ့ကင်မောလေးကိုပြပြီးတယ်ကွာကင်မောလေးမစားတော့။ကျော်ကင်မောလေးမွေးတာကင်မောလေးမွေးတော့ကင်မောလေးကနှစ်ပတ်လောက်ပဲရှင်တယ်။ဒီမဲ့ဆုံးသွားတော့မှဆုံးတော့ကျွန်တော်ကအဲ့တော့အဲ့ရနူးလာခြင်းကင်မောဟင်းချက်ထားရဲဆိုတော့မစားခြင်းဘူးပေါ့။သူတို့ပြန်ကျော်မစားခြင်းဘူး။အိမ်မှာလည်းမွေးထားဆိုတော့အေးလေလည်းမွေးထားအကောင်လေးပဲသေသွားလို့ချက်စား။အေးအဲ့ရတကယ်မစားဖြစ်တာ။ကျွန်တော်လေတကယ်အဲ့တော့လေအိမ်မှာရှိသမျှလူအကုန်လုံးတယောက်မှစကားမပြောတော့တယောက်မှမပြောစားပါတယ်စားပါတယ်ကိုကမစားနိုင်မစားနိုင်သူဖုန်းထဲကနေပြီးတော့ဗီဒီယိုလေးတွေ့တော့အခုကြက်မွေးတယ်ဒါပေမဲ့ဟိုကျွန်တော်ကဟိုတက်တက်လော့တမာတော့မဟုတ်ဘူးကျွန်တော်နိုင်ငံခြားတော့ပဲဖြစ်တစ်ခါကြလဲစားစရာမရှိရင်ဟိုမွေဥတွေကစားစားရခြင်းတွေထိရှိဘူးတယ်ပြောပြတာပြောပြတာစားတာစားပြစ်တယ်ဒါပေမဲ့ဟိုဆိုလိုက်တယ်။ကျွန်မချပီးသားပဲကိုကကိုတော့အဲ့လိုမျိုးမစားဘူး။ကိုကတော့မြင်သားကြသားမစားဘူး။ကျွန်တော်ကဟုတ်တယ်မြင်သားကြသားတော့လည်းမစားဘူး။အယူတော့မရှိပါဘူး။ခါလေးဝေးလို့မို့စိတ်ဒီပါရင်းညစ်လို့ရှိရင်ဗီဂန်လုတ်လိုက်တာရှိတယ်။တပတ်လောက်ပေါ့နော်။အဓိကတော့လုတ်ချင်တယ်မလုတ်နိုင်တာတော့မှနော်။ပြားရည်ပါရစားမစားဘူး။ဗီဂန်လုံးဝ trace နဲ့กินလို့တပတ်လောက်နေဘူးလေ။ဟုတ်လား။အရင်နေလို့ကောင်းတယ်။နေနေကြည့်ချင်တယ်။ခါကြလဲဂျင်ဆော့တဲ့ခါကြအသားကလည်း protein ကလည်းထည့်ပေးရတယ်။အဲ့တော့ပိတ်ပြီးတော့မလော့ကင်းမှုမှရယ်မနိုင်ပြတော့အလုပ်နေကျင်တယ်မဖွေစားတွေ့တော့သူ့လက်မှာတတူးတွေထူတာ哦သူ့နဲ့အရန်လိုက်တယ်သူအသားဖြူတယ်အသားဖြူတဲ့ခါကျတော့တကွာကျတော့တတူးအလုပ်မျိုးတွေကြိုက်တယ်ကြိုက်တော့သူ့တော်ပြောတာဟာအမအရန်လာတယ်လို့ဒါပေမဲ့စိုးရင်ကတကူကတတူးတွေထူတာတော့ခေါင်းဆိုရင်လက်တွေမှာမရှိဘူးဒါပေမဲ့ဘာဖြစ်တချို့ကာရိုက်တာကျတော့မိတ်ကပ်တွေချိန်လုံးဖုံးရတယ်အဲ့ဒါလေးတကူစိုးရင်ကအမအဆင်ပြေပါမလားအလုပ်လုပ်ရအောင်ဆိုတော့ဟုတ်တယ်အခုလေအဲ့တော့အားကြောင့်မို့လေရုပ်ရှင်အဖို့တွေပါရေးနည်းနည်းဒါပေမဲ့အရန်လိုက်တယ်အရန်လိုက်ဆိုလုံးဝစော့တမသူလှုပ်ချင်ဘာမဆိုဘူးဟုတ်အခုတက်လဲနည်းနည်းရလာပြီဆိုတော့လေဟိုဟာကိုလိုချင်တဲ့ပုံစံနဲ့ကိုလိုချင်တဲ့တတူးနဲ့ပဲကိုနေတော့မယ်ပေါ့ရုပ်ရှင်နေရတော့လို့ရွေးပြီးတော့ပဲခိုက်တော့မှာနောက်ဆုံးတက်တာတော့ကြာနေပြီနော်ဟုတ်လားအားလုံးနားနေပြီဟုတ်တယ်နားနေမယ်ဆက်လိုက်ပြီဒီကားလေးကြည့်တဲ့အချိန်မှာအကုန်လုံးစိတ်ချမ်းမြေပျော်ရွှင်မှုရမယ်လို့ညွှန်လင့်ပါတယ်အဲ့ဒီအတွက်လည်းနိုင်နိုင်လောက်ပဲကိုစိတ်ချမ်းသာကိုကိုထားလိုက်ပေါ့ဒီကားလေးရောပြလိုက်ပါလို့ကိုဟုတ်အဲ့ကြောင့်ပြင်မပွင့်တဲ့ကျွန်တော်နဲ့ကိုကောင်းမြတ်ဆန်ရဲ့ရောဒီမက်တာပထမဆုံးကောင်းပါလေပထမဆုံးကောင်းတဲ့အတွက်ဆက်လေးဟုတ်တယ်အဲ့ကြောင့်အားလုံးလည်းဘာသာကြည့်ရှုအားပေးဖို့ဖိတ်ခေါ်ပါတယ်